မွန်ပြည်နယ်မှာကိုဗစ်အတီဘျူလူနာ၃၂ဦးထပ်ပြီးတွေ့ရှိတယ်လို့မွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကနိုဝင်ဘာ15ရက်ညပိုင်းမှာထုတ်ပြန်လိုက်ပါတယ်။ရောဂါပိုးတွေ့ရှိမှုအရာတထုံမြို့နယ်6ဦး၊ကြိုက်ထုံမြို့နယ်9ဦး၊ရန်ကုန်ကလာသူ10ဆွစုပေါင်း12ဦးမှာရောဂါပိုးထပ်မံကူးစက်ခံလိုက်ရတာပါ။ရောဂါပိုးတွေ့ရှိခဲ့တဲ့ကိုဗစ်အတီဘျူလူနာ၃၂ဦးမှာ7ဦးကဘယ်ကနေကူးစက်မှန်းမသိတဲ့သူတွေပါဝင်နေပါတယ်။ ယောဂဘိုးတွေ့ရှိခဲ့တဲ့ COVID အတီပြုတ်လူနာတွေဟာတက်ဆိုင်ရာမြို့နယ်တွေကအသွားအလာကန့်သက်ထားတဲ့ Quarantine Camp တွေမှာစောင့်ကြည့်ထားသူတွေဖြစ်တယ်လို့ဆိုပါရယ်။အခုအခါမှာတော့ယောဂဘိုးတွေ့ရှိခဲ့တဲ့ COVID အတီပြုတ်လူနာတွေကိုမော်လမြိုင်ပြည်သူစေယုံကိုပြောင်းရွှေ့ကူတာပေးနေပါရယ်။မွန်ပြည်နယ်မှာတော့ November 16ရက်မနက်ပိုင်းအထိ COVID အတီပြုတ်လူနာ900တဝန်းအထိရှိလာခဲ့ပါရယ်ရှင်။